မျိုးသမီးဟက်ကတူဦးသည်သူမ၏နိုင်ငံသို့ပထမဆုံးအကြိမ်ပြန်လည်ရောက်ရှိလာခဲ့သည်သူမသည်လူဆိုးများဝိုင်းရန်ပိတ်ဆို့ကျွမ်းခံထားရသောအမျိုးသားတဦးနှင့်မမျှော်လင့်ပဲဆုံတွေ့ကြသည်ထိုမိန်းကလေးသည်အမျိုးသားအားကူညီရန်အတွက်လေးခွကိုချက်ချင်းအသုံးပြုခဲ့သည်ထိုခဏ၌ပင်အမျိုးသား၏လက်ထောင်ရောက်ရှိလာခဲ့သည်မိန်းကလေးသည်ထိုသူကိုလည်းလူဆိုးတဦးဟုမှားယွင်းစွာထင်မှတ်မိသဖြင့်အမျိုးသားကိုဆွဲခေါ်ကာအခန်းတစ်ခုအတွင်း၌အတူပုံအောင်ခဲ့သည်အခန်းအတွင်းရှိအမွှေးတိုင်နှက်များကြောင့်လူကိုမူးဝေထိုင်းပိုင်းစေခဲ့သည်သူတို့နှစ်ဦးမှာထိုညကိုအတူတူကုန်လွန်စေခဲ့ကြသည်ထိုအမျိုးသားသည်မိန်းကလေးကိုပထမဆုံးတွေ့လိုက်ရခြင်းမှာပင်ချစ်မိသွားခဲ့ပြီးသူမ၏ဆက်သွယ်ရန်လိပ်စာကိုတောင်းဆိုခဲ့သည်သို့တော်မိန်းကလေးမှာထိတ်တန်းဟာကတဦးခေသောကြောင့်အမျိုးသားအနေဖြင့်သူမကိုရှာမတွေ့နိုင်စေရန်နီလန်းများစွာအသုံးပြုခဲ့သည်ထိုနေ့မှစ၍အမျိုးသားသည်မြို့အနှံ့တွင်ထိုမိန်းကလေးကိုစတင်ရှာဖွေတော်သည်သူသည်မိသားစုကစီစဉ်ပေးထားသောလက်ထပ်ပွဲကိုပင်ဖျက်သိမ်းလိုက်သည်အမှန်တော့ထိုစေးစားထားသူမှာထိုမိန်းကလေးပင်ထင်နေသည်ကိုသူလုံးဝမသိရှိခဲ့ပေလွန်ခဲ့သောနှစ်အနည်းငယ်ကမိန်းကလေးအဖိုးကွယ်လွန်သည့်နောက်သူမ၏ဖခင်သည်ရည်စည်းတဲ့တကူနှင့်အတူကုမ္ပဏီကိုလွှဲပြောင်းရယူခဲ့သည်သို့သောအဖိုးထေသူကတည်တန်းစာတစ်ခုထားရှိခဲ့ရာမိန်းကလေးသည်အသက်25နှစ်မပြည့်မီထိုအမျိုးသားနှင့်လက်ထပ်ရမည်ဖြစ်သည်သို့မဟုတ်သောကုမ္ပဏီကိုချိုးမွေစွာဆက်ခံနိုင်မည်ဖြစ်သည်ထိုအချိန်မှာပင်အမျိုးသားကစိတ်ဆက်မှုကိုဖျက်သိမ်းလန်ကင်းလန်းလာခဲ့သည်ဖခင်ဖြစ်သူထမ်းမှအဖိုး၏ကုမ္ပဏီကိုပြန်လည်ရယူရန်အတွက်မိန်းကလေးမှာထိုအမျိုးသားကိုတွားရောက်ရှာဖွေရန်မှအပအခြားရွေးချယ်စရာမရှိတော့ပြီသူမသည်ကုမ္ပဏီဌာနချုပ်အောက်သို့ရောက်ရှိလာခြင်းတွင်အမျိုးသား၏ဝမ်းကွဲညီမကတားဆီးခဲ့သည်သူမကထိုမိန်းကလေးသည်အမျိုးသားနှင့်လက်ထပ်ရန်မထိုက်တန်တော့ဟုယူဆနေခြင်းဖြစ်သည်မိန်းကလေးသည်ကုမ္ပဏီကွန်ပျူတာကွန်ရံလုံခြုံရေးစနစ် firewall ကိုဟက်ကဝင်ရောက်ခဲ့သည်သူမသည်သူမ၏လက်ထပ်ရမည်သူမှာသူမကေတင်ခဲ့သောအမျိုးသားထစ်နေသည်ကိုမသိရှိခဲ့ပြီထိုခဏ၌အမျိုးသားသည်ကုမ္ပဏီအကြီးပေးသံကိုကြားလိုက်ရသည်သူအောက်ထပ်သို့အပြေးလွှားဆင်းလာခြင်းတွင်မိန်းကလေးမှာကုမ္ပဏီလုံခြုံရေးများ၏ခေါ်ဆောင်သွားခြင်းကိုခံလိုက်ရပြီဖြစ်သည်ထိုညတွင်သူမသည်အမျိုးသား၏အိမ်သို့တွားရန်ဆုံးဖြတ်လိုက်သည်မိန်းကလေးသည်ဒီနေရာအကြည့်အကျကိုလိုက်လံစုံစမ်းနေစဉ်လမ်းသွားလမ်းလာအမျိုးသားကသူမကိုအမှတ်မထင်မှတ်မိသွားခဲ့သည်ထိုခဏ၌မိန်းကလေးသည်မွေရတစ်ခုကိုဝိုင်းကူကိုင်းပေးရန်လမ်းသွားလမ်းလာတဲ့ဦး၏အကူအညီတောင်းမှုကိုလက်ခံလိုက်သည်ထိုသူကဖုံးဖြေရန်ထွက်သွားခြင်းတွင်အမျိုးသားကသူမနောက်သို့မိလာခဲ့သည်မိန်းကလေးမှာထိတ်လန့်သွားသည်အမျိုးသားကိုသူမနှင့်အတူမွေရပေါ်သို့ဆွဲချလိုက်မိသည်ထိုအချိန်တွင်အပေါ်မှစောင်းတထဲပြုတ်ကျလာပြီးသူတို့နှစ်ဦးလုံးကိုဖုံးအုပ်သွားခဲ့သည်၎င်းနောက်အမျိုးသားသည်မိန်းကလေး၏ဖုံးကိုဇူဟာသူမ၏အစစ်ဆက်သွယ်ရန်လိပ်စာကိုရရှိသွားခဲ့သည်အမျိုးသားကမိန်းကလေးအားညစာအတူစားရန်ဖိတ်ခေါ်တော့လေမိန်းကလေးမှာဖြစ်သွင်းထားသောစိတ်ဆက်မှုကိစ္စကိုသာဖြေရှင်းလိုသဖြင့်အမျိုးသားအားထိုနေရာမှာပင်စောင့်ဆိုင်ရန်ပြောခဲ့သည်ထို့နောက်အမျိုးသားသည်အမျိုးသား၏အဘွားထံသို့တွားရောက်တွေ့ဆုံခဲ့သည်အဘွားဖြစ်သူကသူမကိုအလွန်သဘောကျသွားလိမ့်မည်ဟုသူမမထင်မှတ်ခဲ့ပြီအဘွားဖြစ်သူကသူတို့နှစ်ဦးကိုနောက်တစ်နေ့တွင်တွေ့ဆုံရန်စီစဉ်ပေးခဲ့သည်အမျိုးသားဖြစ်သူကမိန်းကလေးပြန်မလာခြင်းမှာကြာနေပြီဟုသိလိုက်ရတဲ့အခါသူသည်နောက်တစ်ကြိမ်လှည့်ဖျန့်ခံလိုက်ပြန်ပြီဖြစ်သည်ကိုသဘောပေါက်သွားခဲ့သည်အိမ်ပြန်ရောက်တော့အဘွားဖြစ်သူကအမျိုးသားကိုနောက်တစ်နေ့တွင်သူ၏စိတ်ဆက်ထားသူမှာတွားရောက်တွေ့ဆုံရန်ပြောကြားလိုက်ပါတော့သည်